မင်္ဂလာပါရှင်ဒီနေ့ကတော့ကျွန်မမနက်စောစောစီစီအရန်လွယ်ကူတဲ့ခေါင်းဆွဲလေးလှုပ်စားတယ်လုံနီးလေးကျွန်မမျှပါမယ်ရှင်မနက်စာလေးပါရှင်လုံနီးကတအားလွယ်ကူတယ်ဒါကတော့ကျွန်မရဲ့စီဝီလေးရဲ့ငိုလေးရဲ့ကြောက်လေးနှလုံးရဲ့ပြီးတော့ဒါခေါင်းဆွဲရဲ့ပြီးတော့ဒါကအသားအကိုရှိတဲ့အသားကိုထည့်ပါနော်နောက်ပြီးတော့ငရုတ်ကောင်းမှုံရဲ့အရာတာမှုံရဲ့ပြီးတော့ဒါကတော့ပဲငမြရဲ့အစိမ့်ဘက်ဖြစ်ပါတယ်ရှင်ဒါပါပဲမှာတော့ငိုကတော့လေကိုကျိုင်းနေတတ်တဲ့ဆိုင်ကလေးတွေကိုခပ်ပပလေးလီးဖြတ်လိုက်ပါရှင်။မှုမရှိဘူးအထာသေးရွက်ရပါတယ်နော်ကိုအဆင်ပြေတဲ့ဟာပါရှင်။အသားပြားကိုတော့အိမ်မှာရှိတဲ့မိမိအဆင်ပြေတဲ့ဘဲအသားပြားဆိုတော့တုံးပြနိုင်ပါရဲ့။ sausage တွေပါရင်ရတယ်။ကိုကအပြင်ထွက်ပြီးတော့မနက်စာမွေးခြင်းဆိုကျွန်မလှူစားသလိုလှူစားကြည့်ပါနော်။ခေါက်ဆွဲလဲစားကျင်နေဆိုရင်ပေါ့။ဟိုကောထမင်းကျော်ရွယ်မြင်းနဲ့စားနေရတဲ့ခမခါလေးကြောက်လဲခေါက်ဆွဲလဲစားကျင်နေလေရမောင်းစုံဦးရဲကိုစီထဲတယ်စီပေါအောင်ဆောက်မယ်စီပူလာနဲ့ကျွန်မကြောက်လေးတွေထည့်ပါတယ်နှစ်ယောက်စာဖြစ်တဲ့အတွက်ကြောက်နှလုံးကိုကျွန်မကြွကြွကလေးဖျက်အောင်ကျွန်မကြော်ပါမယ်ရှင်ဒီနေရာမှာမိမိကအမကြီးကျွန်မမှာအသားပြားမရှိဘူးကြောက်နေပြီပဲဖြစ်လာဖြစ်ပါတယ်နော်ကြောက်ဦးခေါက်ဆွဲပြုတ်လဲလုံးလုံးရပါတယ်ရှင်အသားပြားတွေပဲဘာမှမထည့်ပဲနဲ့ကြောက်နေတာလုံစားလို့လဲအဆင်ပြေပါတယ်ပြီးတော့မှုမရှိရင်လည်းမှုနေရာမှာထိုင်ဝမ်မုံညင်မိမိအစီအမည်တဲ့ဘဲမုံညင်မဆိုထည့်ပြီးတော့အသုံးပြုနိုင်ပါတယ်ကြောက်လေးတွေကိုကျမကအောက်ပိုင်းလေးတွေကြောက်အောင်ကြော်လိုက်ပြီးတော့အထားအောင်လှန်လိုက်ပါတယ်ရှင်ကြောက်လေးတွေကလုံးဝကျက်လာတယ်ဆိုရင်တော့တစ်ဖက်ကိုဖယ်ထားလိုက်ပါဒီတစ်မှာစီအနေငယ်ကျန်တယ်ပြီးတော့ကျမကရေအနေငယ်ယူပြီးတော့ဒီထဲကိုထည့်လိုက်တယ်ဒါကတော့ကျမရဲ့ခေါင်းဆွဲဆုပ်ပြုတ်ရည်ဖြစ်ပါတယ်ရှင်ပြီးတော့မီးတင်ပြီးတော့သူ့ပပွက်ဆောင်တင်မယ်တစ်ဖက်မှာကတော့ပထမကျမပြထားတယ်ပင်လယ်ရည်ညှိချောက်ပါပင်လယ်ရည်ညှိကကိုယ်အဆင်ပြေတဲ့ဘယ်ရည်ညှိချောက်ဆိုတော့အသုံးပြုနိုင်ပါတယ်ရှင်ပြီးတော့ကျမစက်သားမှုသုံးမှုဝက်သားမှုကိုသူ့ရဲကိုအရသာဖြစ်ထည့်ပါမယ်ကျမပြတာကတော့ကျမ desk ကဝယ်တဲ့ပင်လယ်ရည်ညှိချောက်ထုတ်ဖြစ်ပါတယ်ရှင်အရသာကတော့မိမိစိတ်ကြိုက်ပါနော်ကိုကတရားကြိုက်တယ်ဆိုရင်လည်းတရားထည့်ပြီးတော့အသုံးပြုနိုင်ပါတယ်ငရုတ်ကောင်းမှုမပါမဖြစ်လိုရပါတယ်များလေစားကောင်းနေပါပြီရှင်အကယ်၍မိမိကငရုတ်တိမှုံလိုချင်တယ်ဆိုရင်လည်းစိတ်ကြိုက်ငရုတ်တိမှုံကိုထည့်ပြီးတော့ဒီနေရာမှာအသုံးပြုနိုင်ပါတယ်နောက်တစ်ခုကကြတော့ဘဲငံများကြီးအကြည်ပါမပါမဖြစ်လိုရပါတယ်အနောက်လုံးဝမတောင်းရပါဘူးနော်ကျမတို့ဒီမှာဘဲငံများကြီးအကြည်အစိမ့်ဘက်ဒီပလင်းကိုဆွမ်းကကျမပြလိုက်တဲ့ပလင်းပါပဲနော်ဒီပလင်းကိုကျမကမိမိရဲ့ရေနေမြပုံမူတည်ပြီးတော့ထည့်နိုင်ပါတယ်ကျမကတော့ဒီမှာဒီစိမ့်ဘက်ပလင်းကိုသမီးစားစွန်နဲ့နှစ်စွန်းစာထည့်လိုက်ပါရရှင်ဒံကန်လုံးကိုပေါ့နော်အဲ့ဒါတွေထည့်ပြီးသွားတယ်ဆိုရင်တော့ကျမရဲ့တစ်ဖက်မှာရှိတဲ့ကြက်ဥစပြုတ်လေးကတော့ပပတ်ဆူနေပြီအဲ့ကြက်ဥစပြုတ်ကိုဒီထဲကိုလောင်းထည့်လိုက်ပါဝယ်တယ်နော်လုံကြီးကဒါဆိုရင်တော့ကျမတို့လုံးဝခေါက်ဆဲစပြုတ်ရင်ရပါပြီမမတို့ကြီးအရသာလည်းရှိတယ်စားလို့လည်းကောင်းတယ်ခေါက်ဆဲစပြုတ်ရင်ရရှိပါပြီရှင်အဲ့ဒီနောက်မှာတော့ကျမတို့ခေါက်ဆဲကိုသွားပြီးတော့ပြုတ်ရင်ပြင်ဆင်ရမှာဖြစ်ပါတယ်ရှင်ကျမကတော့ဒီသေးကိုရေးထည့်ပြီးတာနဲ့နည်းနည်းလေးတမအောင်ဇွန်းလေးနဲ့မှွေပေးလိုက်ပါတယ်ပြီးတဲ့အခါမှာပထမကျမလိဖြတ်ထားတဲ့အသားရည်ရဲ့မိုးရည်ရဲ့ကိုအရင်မှပြုတ်တယ်နောက်ဆုံးကတော့ခေါက်ဆဲကိုပြုတ်လိုက်တယ်ခေါက်ဆဲကအီလေးဖြစ်တာရယ်ဆိုရင်ဒီပကံလုံးလေးကိုကျမထည့်လိုက်တယ်ထည့်ပြီးတော့ရင်ပထမကျမဒီမှာပြုတ်ထားတဲ့မိုးလေးတွေရဲ့အသားလေးတွေရဲ့ကြက်ဥလေးတွေရဲ့ကိုဒီထဲကိုထည့်မှာဖြစ်ပါတယ်လုံနီးလေးကလည်းလွယ်တယ်အကုန်ကြလည်းတက်တာတယ်အကယ်၍ကိုအသားပြားမရှိဘူးဆိုကြက်ဦးနဲ့မှုန်နေရင်ပြီးသွားပါတယ်လုံလို့ရတယ်နော်ဒါဒီခေါက်ဆွဲကြောက်ကတော့ဘယ်နေရာမှမဆိုဝယ်စားလို့ရပါတယ်ရှင်လွယ်လွယ်ကူကူပဲပြီးပြီတက်လာဟိုတက်လာမှုန်နေBreakfast.